သားပြောသလိုတီးကျင်တန်တီးပွင့်ကျင်တန်ပွင့်ဆိုသလိုတီးရပွင့်တရားကြီးကိုပွင့်တာပေါ့သူများအားကြလို့လိုက်ယူပြီးမှမားနေဘယ်လိုလုပ်မလဲဆိုတော့သူကပြောကိုကိုတိုင်းပဲဟောအဲ့လိုပဲဟောဒါပေမဲ့အိမ်တော်တွေ live ကထားကြပါလေဟုတ်တယ်ဟုတ်တယ်ဟဲ့ရပြောတာတော့မှန်တယ်သူများယူပြီးတော့မှကိုလိုက်ယူလို့တလွဲပြစ်နေကိုပိုင်းတယ်ပဲကိုပဲဒီစကားလုံးတင်လေနော်လာတဲ့ဟုတ်ပါဟုတ်ပါဆုံးပြလာတော့ကြာပြီပေါ့ကျွန်တော်လဲအိမ်တောင်ကြာပြီခရေကကျွန်တော်လဲတငယ်ချင်းနဲ့ဟိုအိမ်မတွေ့ဖြစ်ဘူးခရံလဲမတွေ့ဖြစ်ဘူးပေါ့ဒါပေမဲ့ဒီလဲကျွန်တော်နေရတော့ဆက်တော်တော့ရှိတယ်နော်ကြားထဲမှာနော်ကြားထဲမှာဆက်တော်တော့ရှိပါတယ်စိတ်ထဲမှာလဲအမြဲတမ်းရှိနေတဲ့အတွက်အဲ့လိုပေါ့နော်အဲ့လိုနှီးဆက်နေပါတယ်မိမကြီးလဲရပြီနေပြီနှီးဆက်နေပါတယ်ဟုတ်ကြာပြီနော်ကြာပြီရော10နှစ်လောက်ရှိပြီပေါ့ဟုတ်တယ်10နှစ်လောက်ရှိရှိရပါတော့ဒီလိုရည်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 ကျေပါတယ်မှာရှိတယ်ဘာလို့လဲဆိုတော့အမတ်တရတွေကလဲမှမနေတာတော်များတယ်ပိုခဲ့တဲ့ပွဲတွေတူတူပျော်ခဲ့တာတွေအတူတူတောင်းချမ်းတာတွေကအမတ်တရတွေမနေဘူးဆိုတော့ကျေပါတယ်မှာတော့အများကြီးရှိတယ်ခွေရကျွန်တော်တို့ရဲ့သရှင်နေကြအောင်ကျွန်တော်တို့နောက်တဲ့နေရာတစ်ခုကိုထပ်ရောက်သွားခဲ့တာပေါ့နော်အိုက်ခွေပြီးခဲ့လေအားလုံးတယောက်ချင်းစီကိုယ့်နာမည်နဲ့ကိုရက်တည်ပြီးကိုကိုယ်တိုင်ခွေထုတ်လာနိုင်ခဲ့တာဆိုတော့အိုက်ခွေကတကယ်ဘဝမှာအမတ်တရကျွန်တော်တို့အတွက်တော်မဟုတ်ဖိုးဆိုရဲခွေကဒီတနိုင်ငံလုံးကလူတွေအတွက်ပြည်သက်တွေအတွက်ပါအမတ်တရဖြစ်စေခဲ့တဲ့အခွေတစ်ခွေလို့ကျွန်တော်ကတော့ထင်ပါတယ်ရှင်းလေရောမလိန်နဲ့မနေပြောသရှင်လို့ဖို့အစီအစဉ်ရှိသေးလားတရှင်လို့ဖို့အစီအစဉ်ရှိသေးလားဆိုတော့ရှိရတော့ရှိပါတယ်ဒါပေမဲ့ဘလို့ဖြစ်လဲဆိုတော့သူလဲပွဲနေတယ်ကျွန်တော်လဲကားလုံးနေတယ်ကားပါအိုက်ကားရိုက်ကားရိုက်ကားရိုက်တော့ဟိုမတွေ့ပြကြတာပေါ့ဒါမဲ့အကုန်လုံးနဲ့လှုပ်ချင်တယ်တကယ်တော့ Xbox နဲ့လည်းလှုပ်ချင်တယ်တကယ်ဆိုတော့ပုံပုံပြောရတော့၄ရောက်လုံးနဲ့ကိုတကယ်လှုပ်ချင်တယ်စတော့လို့ရမှာပြေပြေရပါတယ်ဒါမဲ့ကြာပြီပေါ့မြောင်းနိုင်များတော့မြောင်းဖြစ်လာနိုင်ပါတယ်ဖြစ်လာနိုင်ပါတယ်ဘယ်ရမစိုးကြိုးစားရင်ဖြစ်လာနိုင်မှာဟုတ်ပါပဲဒါပါပဲဒါပါပဲကျွန်တော်ကအေးတော့ကြာပြီခရေကဘယ်လိုပြောစိတ်ဆက်ကြရရုပ်ကျွန်တော် voice ပြထလာရအောင်ကျွန်တော်အကောင်းဆုံးလုပ်ဘာတွေပဲကျွန်တော်ဘာတွေပဲဖြစ်လာဖြစ်လာကျွန်တော်အကောင်းဆုံးကြိုးစားရဲကျွန်တော်မှအစွမ်းရှိသလားကြိုးစားရဲလက်ခံခြင်းလက်မခံခြင်းပြီးပရိသတ်နဲ့ဆိုင်တာပေါ့နော်ဆိုတော့ကျွန်တော်အကောင်းဆုံးကြိုးစားပါမယ်အဲ့တော့ဘယ်ရကိုအကြာလို့အကြာကိုလိုက်လိုက်လိုက်ပါလားမဲဥစားဘူးလေအာအိမ်တော်ကြီးကသူများကိုအကြာလို့ပြုစရာမလိုပါဘူးကိုလည်းကို့ဘဝနဲ့ကိုချစ်တဲ့လူပေါ့နော်ကိုပါလေဟိုတတပြောသလိုတီးကျင်တန်တီးပွင့်ကျင်တန်ပွင့်ဆိုသလိုတီးရပွင့်တရားကြီးကိုပွင့်တာပေါ့သူများအားကြလို့လိုက်ယူပြီးမှမားနေဘယ်လိုလုပ်မလဲဆိုတော့ပြောရပါကိုကိုတိုင်းပဲဟောအဲ့လိုပဲဟောဒါပေမဲ့အိမ်တော်တွေ live ကထားကြပါလေဟုတ်တယ်ဟုတ်တယ်ခင်ဗျာပြောတာတော့မှန်တယ်သူများယူပြီးတော့မှကိုလည်းယူလို့တလွဲပြစ်နေကိုပိုင်းတယ်ပဲကိုပဲဒီစကားလုံးတင်လေနော်အဲ့တော့ဘာခုနကဘာပြောပါဘာပြောလဲအဲ့တော့ဘာပြောဘာပြောရလဲဘာပြောမသိတော့မသိတော့မေ့ပါဘူးဒါတော့မိမချစ်တယ်ဆိုတော့ဘယ်လိုပြောမလဲကိုချစ်လို့ယူထားတာပေါ့နော်မိမယူရဲဆိုကြတာဖခင်လည်းသူ့မျိုးသမီးကိုချစ်လို့သူ့မျိုးသမီးဆိုလည်းသူ့ပုံမှာအရန်ကောင်းတယ်အရန်သီးခံတယ်ဆိုတော့ကျွန်တော်လည်းချစ်လို့ကျွန်တော်မျိုးသမီးကိုသူလည်းသူ့မျိုးသမီးကိုချစ်လို့ယူကြတာကိုချစ်တယ်ဆိုတော့မရှိပါဘူးကိုမတူညီတဲ့ပုံစံနဲ့ယောက်ျားတိုင်းဟာကိုမျိုးသမီးကိုမတူညီတဲ့ရှုထောင့်နဲ့မျိုးစုံချစ်နေကြတယ်ကိုတော့လမ်းလို့ပါဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူပြောတယ်လို့ပဲအမှန်ပဲလေတော့ဗျာသာသမီရတနာကိုရရမယ်လို့ပြောရတာဘယ်လိုမှမယူပါဘူးမင်းယူသာသမီရတနာလည်းသူရချင်းနဲ့ရလာမှာပဲလေနော်နော်ဟုတ်တယ်မလားဟုတ်ပါရဲ့ရချင်းကို့မှာရချင်းနဲ့နဲ့ချင်းရောက်လာမှာပေါ့အဲစောင့်နေပါတယ်ရတနာတော့ဘလော့ဆယ်တော့ယူဖို့တော့ကျွန်တော်ကတော့ plan မရှိဘူးနေပါဦးနေပါအဲ့လိုပေါ့နော်သာသမီကလည်းဒီလိုသူနေနေတာကဒီကရပါတယ်ကွာအဲ့သာသမီရဘီကလည်းတော့ရတာရှိတယ်ဟာတော့အချင်းတွေကြည့်လေ။ဒါ။ဒါစီနေမနာမတည်ရခလေးတော့ယောက်ျားကြီးနှစ်ယောက်ချင်းနေဘယ်လိုလုပ်မလဲတို့ကောယောက်ျားနှစ်ယောက်ချင်းနေဘယ်လိုလုပ်မလဲ။တမီးမင်းကလေးမွေးတော့တင်ရဲ။ဟောချက်ပြေတော့ရဲ့ဘယ်သူဆောင်တော့မင်းကလေး။ Appreciate it be the love. Na say
ချစ်တဲ့ပရိသတ်တွေကကျွန်တော်တို့မယိုးသွားပဲအားပေးနေတာကဒါကျွန်တော်တို့ရဲ့ကံပေါ့နော်ကျွန်တော်တို့ရဲ့အောင်မြင်မှုပေါ့အဲ့လိုပဲထင်ပါတယ်အဲ့ဒီအတွက်လည်းကျွန်တော်တို့ကဝမ်းသာ PD ဖြစ်ရတယ်လို့ဆက်ကြိုးစားဖို့လည်းအင်အားတွေအများကြီးရတယ်တော့ကျွန်တော်တို့ဆက် run လို့ရပါတယ်အဲ့လိုဟုတ်တယ်ဘာလို့ကောမေးရမှန်လားလို့မှန်တယ်မှန်တယ်အဓိကတော့ပရိသတ်ကဘိုးရင်ကလေးကကျွန်တော်တို့တွေအားပေးလာတယ်အခုအချိန်ကြီးလည်းအားပေးနေတယ်ဆိုတော့ကျွန်တော်တို့ကတော့တော်ဝင်ကိုကြီးနေတယ်ပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကသူတို့ဒီဆယ်စုနှစ်တစုကြာအားပေးနေတဲ့ပရိသတ်တွေစိတ်မပြတ်သွားအောင်ဥမာဆိုပါစို့ကျွန်တော်ဆိုလို့ချင်းနောက်ပိုင်းခေတ်ပေါ် music လေးတွေဆိုလာတယ်ဒါပေမဲ့လို့သူတို့ကြိုက်တဲ့ဘိုးရင်ကလို့တကားပွင့်လာပါတယ်လို့မမျော်လင့်တော့ပါဘူးလို့ပုံစံတွေလည်းကျွန်တော်ထုတ်ပေးဦးမှာဒါလည်းသူတို့နားထောင်ကျင်တဲ့ပုံစံလေးပေါ့ကျွန်တော်လုပ်ချင်တာလေးလည်းလုပ်မယ်သူတို့နားထောင်ကျင်တာလည်းထုတ်ပေးမယ်ဆိုတော့ပရိသတ်နဲ့ကိုလည်းအများနဲ့ရင်းနှီးမှုဖြစ်နေတာပေါ့လို့ကျွန်တော်နှစ်ယောက်ရဲ့အခုဒီဗီဒီယိုကြည့်နေပရိသတ်ကြီးကျွန်တော်နဲ့အတူတူပဲစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ဟီဟာပျော်ရွှင်ကျမ်းမာကြပါစေလို့ဆုတောင်းပေးပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ပရိသတ်တွေเนาะဒီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။ဘေးရန်တွေကင်းချင်းကြပါစေလို့အားလုံးဆုတောင်းပေးပါတယ်ဗျ။ကျေးဇူးများပါတယ်။